မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါရစေကျွန်တော်တို့ Stock Forex Market မှာအယောင်းဝယ်လုပ်တဲ့အခါရှုံးတဲ့အခြေအရေကနိုင်တဲ့အခြေအရေထက်များသည့်တိုင်မြတ်တဲ့ငွေပမာဏကရှုံးတဲ့ငွေပမာဏထက်အမြဲတမ်းများနေဖို့လိုပါတယ်ဒါမှရေရှည်မှာ Stock Forex လောကမှာရှင်သန်နိုင်မှာဖြစ်ပြီးဒီလုပ်ငန်းမှာအောင်မြင်မှာဖြစ်ပါတယ်ဒီလိုအမြတ်ကအစိုးတဲ့အမြဲတမ်းပိုနေဖို့ကိုယ့်ရဲ့အယောင်းဝယ်လုပ်တဲ့ strategy မှာ H ရှိဖို့လိုပါတယ်အဲ့ဒီ H ဆိုတာဘာလဲအဲ့ဒီ H ရဖို့ position sizing ကိုဘယ်လိုတွက်ချင်မလဲ risk management ဘယ်လိုလုပ်မလဲစတာတွေကိုလေ့လာနိုင်ဖို့ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ဒီဆက်ပြီးကြည့်ပေးပါခင်ဗျာH ဆိုတာပါလဲကျွန်တော်တို့ Stock Forex Trading လုပ်တဲ့အခါမှာလူတချို့ကအလောင်းကစားလုပ်တာလားလို့မေးကြတယ်အလောင်းကစားလုပ်တယ်လို့မျက်မဲ့ထင်ရင်ဝယ်လိုက်ရှုံးမဲ့ထင်ရင်ရောင်းလိုက်နဲ့ကံကောင်းတဲ့နေ့မှာမြတ်ပြီးကံမကောင်းတဲ့နေ့ရှုံးတဲ့အခါ Stock Forex Trading ဟာအလောင်းကစားဖြစ်သွားပါတယ်အလောင်းကစားလုပ်တဲ့အခါမှာထိုးသားနဲ့တိုင်မှာဘယ်သူကအနိုင်ရမှာထင်တယ်လဲထိုးသားကရေတူအနေနဲ့ကံကောင်းတဲ့အခါနိုင်ကောင်းနိုင်ပေမဲ့ရေရှည်မှာဒိုင်ကပဲအနိုင်ရပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့ဒိုင်ဖက်မှာဒီ H ဆိုတဲ့ဖြစ်တန်စွမ်းကအစောထွက်ပိုများနေလို့ပါကျွန်တော်ကက်စီနိုမှာ Rolex ဆိုတာကစားဘူးကြလားမသိဘူးအဲ့ဒီ10ဝိုင်းပုံစံ Rolex ခွက်ထက်ကိုအန်ဆန်ဒိုးလေးကိုပြစ်လိုက်တဲ့အခါမှာကိုဒီထိုးထားတဲ့အကွက်ထက်ကိုကျသွားလို့ရှိရင်ပတ်စံရပါတယ် Rolex မှာအနီနဲ့အမဲအယောင်နှမျိုးရှိပြီးတော့အဲ့ဒီအန်ဆန်ဒိုးဟာအဲ့ဒီအယောင်နှမျိုးတဲကတစ်ခုခုကိုကြာသွားရင်တစ်ဆစီရပါတယ်အဲ့တော့ထိုးသားတွေကဒိုင်နဲ့ရှင်ရင်ကြာနိုင်ချေ50-50အချိုးဘက်ဆိုပြီးတော့ထင်တတ်ကြတယ်တကယ်တော့ဒိုင်ပင်းကိုအလေးသာစီမဲ့မြို့ကွက်တစ်ခုရှိပါတယ်ရိုလက်မှာစုစုပေါင်း36ကွက်ပါဝင်ပြီးတော့အနီက18ကွက်အမဲက18ကွက်ပါတယ်ပြီးတော့အစိမ်းရောက်ကွက်0နဲ့00ဆိုပြီးတော့2ကွက်ပါတဲ့အတွက်ဒီထိုးသားဘက်ကအနီကိုထိုးရင်စုစုပေါင်း36ကွက်ထဲကအနီ18ကွက်ထဲကိုကျနိုင်ချေ36ကွက်မှာကျနိုင်ချေက18ကွက်ဆိုတော့ထိုးသားဘက်ကကျနိုင်ချေ 47.3% ရှိပါတယ်ဒိုင်ဘင်းကိုကျနိုင်ချေကကြတော့အစိမ်းရောင်2ကွက်ပါတဲ့အတွက်အမဲ18ကွက်နဲ့အစိမ်းရောင်2ကွက်ဆိုတော့36ကွက်မှာစုစုပေါင်းအကွက်20ကျနိုင်ချေရှိတဲ့အတွက်ဒိုင်ဘင်းကိုကြားနိုင်တဲ့ chance က 52.7% ရှိပါတယ်။အဲဒီတော့ဒိုင်ဘင်းကြားနိုင်ချေ 52.7% မှာထိုးသားဘက်ကိုကြားနိုင်ချေ 47.3% ကိုနှုတ်လိုက်လို့ရှိရင် 5.4% ရပါတယ်။အဲဒီတော့ဒိုင်ဘက်မှာထိုးသားတဲ့အနိုင်ရနိုင်ချေဖြစ်တန်စွမ်း H ဆိုတဲ့ software 5.4% ပိုများနေတာကိုတွေ့ရပါတယ်။အဲ့လိုဒိုင်ဘက်ကထိုးသားဘက်တဲ့အနိုင်ရနိုင်ချေဖြစ်တန်စွာပုံများနေတာကို H လို့ခေါ်ပါတယ်။အဲ့ဒီ H ကပဲရေရှည်မှာဒိုင်ကအနိုင်ရတာဖြစ်ပြီးတော့ထိုးသားကရှုပ်ရခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ Stock Forex ကိုရောင်းဝယ်လုပ်တဲ့အခါကျွန်တော်တို့ဘက်မှာ market နဲ့ရှင်ရင် H ဆိုတာရှိနေဖို့လိုပါတယ်။ဒါမှရေရှည်မှာအမြတ်ရမှာဖြစ်ပြီးတော့ဒီ Forex လောကမှာရှင်သန်နိုင်မှာဖြစ်ပါတယ်။အဲ့ဒီ H ရှိဖို့ဘယ်လိုလုပ်မလဲကျွန်တော်ဆက်ပြီးလေ့လာရအောင်ကိုယ့်ရဲ့ training system မှာ H ရှိနေဖို့အတွက်ပထမဆုံးကျွန်တော်တို့ position sizing ဆိုတာလုပ်ဖို့လိုပါတယ် position sizing ဆိုတာ Stock Forex Market မှာအယောင်းဝယ်လုပ်တဲ့အခါကိုယ့်ရဲ့ capital အကောက်ထဲမှာရှိတဲ့ငွေပမာဏပေါ်မူတည်ပြီးတော့ဘယ်လောက်အရှုံးခံမလဲဘယ်လောက်အမြတ်ယူမလဲဆိုတာကို risk to reward ratio အရာတွက်ချက်ပြီးတော့ကိုယ့်ရဲ့ position size ကိုသတ်မှတ်ပြီးတော့အယောင်းဝယ်လုပ်ခြင်းပဲဖြစ်ပါတယ်ကျွန်တော်အောင်မြင်တဲ့ trader တယောက်ဖြစ်ဖို့အချက်3ချက်ကထောက်ပံ့ပေးထားပါတယ် trading strategies က 10% position sizing and risk management က 30% psychologies က 60% ကထောက်ပံ့ပေးထားပါတယ်ဒီဗီဒီယိုမှာတော့ကျွန်တော် position sizes ကိုပဲအဓိကထားပြီးပြောသွားပါမယ် position sizes တွက်ချက်ဖို့တဲ့ formula ကတော့ loss size number of loss ကိုလိုချင်ရင်capital
ကိုအကောက်ထဲမှာရှိတဲ့ငွေပမာဏနဲ့ risk spot trade အရောင်းဝယ်တစ်ခါလောက်တိုင်းကိုအရှုံးခံနိုင်မဲ့ငွေပမာဏနဲ့မြောင်းလို့ရလာတဲ့ပမာဏကို stop loss distance နဲ့ value per pick နဲ့မြောင်းလို့ရလာတဲ့တန်ဖိုးနဲ့စားမှာဖြစ်ပါတယ်။အဲဒီမှာ capital ဆိုတာကအကောက်ထဲမှာရှိတဲ့ငွေပမာဏဥပမာကိုကအရောင်းဝယ်လုပ်ဖို့ဒေါ်လာ1000ထည့်ထားမယ်ဆိုရင်ကိုရဲ့အရောင်းဝယ်လုပ်နေတဲ့ contract တွေရဲ့အဆုံးမြတ်ပေါ်မူတည်ပြီးတော့တစ်ခါတည်းမှာ1000တင်ပိုးရင်ပိုးနေမယ်။ရော်ရင်ရော်နေမယ်။ risk per trade ဆိုတာကအရောင်းဝယ်တစ်ခါလုပ်တိုင်းအရှုံးခံနိုင်ပဲငွေပမာဏဥပမာ stop loss ကိုထိသွားတဲ့အခါရှုံးသွားမယ်ငွေပမာဏပေါ့ stop loss distance ဆိုတာက entry price မှာ stop loss price ကိုနှုတ်လို့ရလာတဲ့ bid အကွာအဝေးဖြစ်ပါတယ်ဥပမာ $entry price က 1.1420 မှာ stop loss price 1.1400 နှုတ်လိုက်လို့ရှိရင်ဒါ20 pips ရအဲ့20 pips ဟာ stop loss distance value per pick ကိုတွက်ချင်တဲ့အခါမှာတော့ကျွန်တော်တို့ standard loss နဲ့ပဲတွက်ချင်ရပါတယ်1 standard loss ကိုဒေါ်လာ3သိန်းအမြောက် 0.0001 နဲ့ညောင်းလိုက်လို့ရှိရင်$10 per pick ဒါကကျွန်တော်တို့ငွေကြီးတွဲပေါ်မူတည်ပြီးတော့ပြောင်းလဲရှိနိုင်ပါတယ်ဒီ pick တွက်ချက်နည်းအသေးစိတ်ကိုတော့ကျွန်တော်ရဲ့တင်ထားပြီးသား YouTube ဗီဒီယိုဖြစ်တဲ့ Forex ဆိုတာပါလဲအပိုင်းထဲမှာတော့အောင်လေ့လာနိုင်ပါတယ်အဲ့တော့ကျွန်တော်တို့တွေ့ကြည့်အောင် number of loss ကိုလိုချင်ရင် capital အမြောက် risk per trade အစား stop loss distance အမြောက် value per pick capital က$1000 risk per trade က 1% stop loss distance က20 picks value per pick က$10ဆိုတော့ကျွန်တော်တို့ 0.5 loss ရပါတယ်ကိုယ့်ရဲ့ risk $100အဆုံးထားဖို့အတွက်$1000ရှိတဲ့ mini account တစ်ခုဟာ stop loss ကို20 picks ထားမယ်ဆိုရင်ကျွန်တော်တို့ 0.5 loss နဲ့အရောင်းဝယ်လုပ်ရမှာဖြစ်ပါတယ်အဲ့ဒီလို 0.5 loss နဲ့အရောင်းဝယ်လုပ်တာဟာကျွန်တော်$1 standard account ကို 0.5 loss ဆိုတော့$5000နဲ့အရောင်းဝယ်လုပ်တာနဲ့တူပါတယ်ဒါကျွန်တော်တို့အကောက်ထဲမှာရှိတဲ့ငွေပမာဏ$1000တက်5ဆ ED leverage တင်ပြီးတော့အရောင်းဝယ်လုပ်တာနဲ့တူပါတယ်အဲ့တော့ Forex Market မှာ broker ပေါ်မူတည်ပြီးတော့ leverage ကိုအမြင့်ဆုံး1000ဆအထိအရောင်းဝယ်လုပ်နိုင်ကြပါတယ်တကယ်လို့ကိုယ့်ရဲ့ strategy အရ stop loss distance ကို100 pip မှာထားမယ်ဆိုရင် 0.1 loss နဲ့အရောင်းဝယ်လုပ်ရမှာဖြစ်ပါတယ်အဲ့ဒီလို loss side တွေကိုတွက်ချစ်ပြီးတော့အရောင်းဝယ်လုပ်ချစ်ဖြစ်ကျွန်တော်တို့ stop loss အကွာဝေးဘယ်လိုပဲပြောင်းလဲပါစေ capital ရဲ့ 1% risk $100ကတော့ပြောင်းမှာမဟုတ်တော့ဘူးပေါ့ဒါလို့ကျွန်တော်တို့ကဒီ formula တွေကိုတွက်ချစ်ရတာအလုပ်ရှုပ်ပြီးတော့တွက်ရခင်ရင်အောက်ပါ link မှာလိုအပ်တဲ့အချက်လက်တွေကို regular စွာဖြစ်ဆွဲပြီးတွက်ချင်နိုင်ပါတယ် position size calculator ဆိုတာတွေ့ရမှာမယ်ဒီမှာကျွန်တော်တို့သုံးပြီးအကောက် currency USD ဆို USD စင်ကာပူဒေါ်လာဆိုစင်ကာပူဒေါ်လာစသဖြင့်ရွေးချလိုက်ပါအကောက် size ဥပမာ$1000ဆိုလို့ရှိရင်$1000ပေါ့ risk ratio က 1% ပေါ့နော် stop loss speed ကဘယ်လောက်ထားမလဲ20 pips ထားမယ်ဆိုလို့ရှိရင်ကိုရောင်းဝယ်လုပ်မဲ့ currency က euro dollar ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လောက်နဲ့အရောင်းဝယ်လုပ်ရမလဲဆိုတာတွက်ချက်လို့ရပါပြီဒီမှာ$100 unit က$5000 lot size က 0.5 lot size ကကျွန်တော်ရောင်းဝယ်လုပ်ရမှာဖြစ်ပါတယ်ဒီ risk ratio နေရာမှာကျွန်တော်တို့ money ကိုသုံးပြလဲတွက်ချက်နိုင်ပါတယ်ဒီမှာကျွန်တော်အစုပ်ခံနိုင်မဲ့ amount $100 ကောက် size $1000 stop loss speed က20 pips contract size က standard contract size က$1 USD ဒေါ်လာအဲ့ဒါဆိုကျွန်တော်ဒီ USD ဒေါ်လာအတွက်ကို20 pips နဲ့$1000အကောက် size နဲ့20 pips stop loss distance မှာကျွန်တော်ရောင်းဝယ်လုပ်မှာဆိုလို့ရှိရင်ကျွန်တော် loss size ကို 0.5 loss size ထားပြီးရောင်းဝယ်လုပ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ stop loss distance အကွာအဝေးကို100 pips မှာထားမယ်ဆိုလို့ရှိရင်ဘယ်လောက်ဖြစ်မလဲ risk to reward ratio က 1% unit $1000နဲ့ 0.1 loss နဲ့ကျွန်တော်တို့ရောင်းဝယ်လုပ်မှာဖြစ်ပါတယ် risk management ဆိုတာပါတယ် risk ကို management လုပ်ချင်ဖြစ်ကိုအယောင်းအဝယ်လုပ်လိုက်တဲ့အခါမှာရှုံးတွေပဲနောက်လျှောက်ကြုံတွေ့နေရပေမဲ့နောက်ထပ်အယောင်းဝယ်လုပ်ဖို့အကောက်ထဲမှာလုံလောက်တဲ့ငွေပမာဏရှိနေမှာဖြစ်ပြီးတော့ဒီ Forex Market ထဲမှာဆက်လက်ရှင်သန်နိုင်မှာဖြစ်ပါတယ် Rule of Risk Management
risk management လုပ်ဖို့အတွက်ကျွန်တော်လိုအပ်တဲ့စီမင်းစည်းကမ်းတွေရှိပါတယ်နံပါတ်1 risk ကို capital ရဲ့ 1% ပဲထားမယ်ဆုံးဖြတ်ထားရင်ကိုရောင်းဝယ်လုပ်တိုင်းtrade တိုင်းကို 1% ပဲထားပါ1% ထားလိုက် 2% ထားလိုက်မလုပ်ပါနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ risk 1% ထားပြီးတော့ရောင်းဝယ်လုပ်လို့လေးပွဲဇက်တိုက်ရှုံးရင် capital ရဲ့ 4% ငွေလျော့သွားမှာဖြစ်ပြီးတော့ risk 3% ထားပြီးရောင်းဝယ်လုပ်လို့လေးပွဲဇက်တိုက်ရှုံးရင် capital ရဲ့ 12% ငွေလျော့သွားမှာဖြစ်ပါတယ် trader တွေကလူသားတွေဖြစ်တဲ့အတွက်ရှုံးများလေးကိုအကောက်ထဲမှာငွေလျော့သွားတာကိုတွေ့ရလေအမှားများလုံးပြီးတော့များရှုံးလေဖြစ်တတ်တဲ့အတွက်စိတ်ခံစားချက်ကိုထိချုပ်နိုင်ဖို့ဒီ risk နဲ့အရောင်းဝယ်လုပ်တာအကောင်းဆုံးပါပဲ။ဒါမှလည်း stop loss ကိုအမြဲတမ်းထားပါ stop loss မထားဘဲတော့မှအရောင်းဝယ်မလုပ်ပါနဲ့။နံပါတ်3စီးမြင်ကတော့ risk to reward ratio ကိုအနည်းဆုံး 1:1.5 ထားပြီးတော့ရောင်းဝယ်လုပ်ပါ။အဲ့ဒီလို risk to reward ratio ကိုအနည်းဆုံး1.5ချိုးထားပြီးတော့ stop loss ဆိုတဲ့ဒီအရှုံးကိုကြိုတင်သတ်မှတ်ထားခြင်းပြင်ဒီတစ်ပွဲရှုံးရင်ဒေါ်လာ100ရှုံးမယ်ဆိုတာကြိုသိနေတဲ့အတွက်စိတ်ခံစားခြင်း emotion ကိုအများကြီးမထိခိုက်နိုင်စေနိုင်တော့ဘူး target price ကိုလည်း risk to reward ratio အရကြိုတင်သတ်မှတ်ထားတဲ့အတွက်အရှုံးတဲ့အမြတ်ကအများနဲ့များနေတဲ့အတွက်ရရှိမှာအရှုံးတဲ့အမြတ်ကပိုများလာမှာဖြစ်ပါတယ် Number 4ကိုအသုံးပြုတဲ့ strategy ဟာဘယ်လောက်အမြတ်တရနိုင်ချေရှိသလဲဆိုတဲ့ expectancy သို့မဟုတ် H ရှိဖို့လိုပါတယ်အရောင်းဝယ်တစ်ချိန်လောက်တိုင်းအဲ့ဒီ trade ကနေပြန်ရနိုင်ချိန်ဘယ်လောက်ရှိသလဲဆိုတာသိဖို့ကျွန်တော်တို့ဒီ formula လေးကိုသုံးပါတယ် expectancy or trade expectancy per trade ရောင်းဝယ်တစ်ခါလောက်တိုင်းပြန်ရနိုင်ချိန်ဘယ်လောက်ရှိလဲဆိုတာတွက်ချက်ဖို့တဲ့ formula လေးက expectancy per trade equal to winning rate အနိုင်ရတဲ့အရေအတွက်အမြောက် average win minus ရှုံးတဲ့အရေအတွက်အမြောက် average loss နဲ့တွက်ချက်ရပါတယ်ဥပမာကျွန်တော် average loss ဆိုတာကကျွန်တော်တို့အရောင်းဝယ်တစ်ခါလောက်တိုင်းကျွန်တော်အဆုံးခံမဲ့ဒေါ်လာ1000အကောက်ဆိုလို့ရှိရင်ကျွန်တော်တို့ 1% အရှုံးထားတဲ့အတွက်ဒေါ်လာ100ပေါ့ average win ကျတော့ဒေါ်လာ1000အကောက်မှာအမြတ်ကို1ချိုးနဲ့ ratio ရရောင်းဝယ်လုပ်မှာဆိုလို့ရှိရင်200ပေါ့တကယ်လို့ကျွန်တော်တို့အရောင်းဝယ်10ချိန်လို့4ပွဲနိုင်ပြီးတော့6ပွဲဆုံးမှဆိုရင်40% win rate နဲ့ 60% loss rate ရှိတဲ့အတွက်ကျွန်တော်တို့ expectancies per trade ကိုတွက်ချက်မှာဆိုလို့ရှိရင် win rate က 40% average win ကဒေါ်လာ1000မှာကျွန်တော်အမြတ်ကို200ထားတဲ့အတွက်ဒေါ်လာ200 minus loss rate က 60% ရှိတယ်အတွက်60% အမြောက် average loss ကကျွန်တော်တို့ရောင်းဝယ်တစ်ခါလုပ်တဲ့အစုပ်ကို100သတ်မှတ်ထားတဲ့အတွက်ဒေါ်လာ100အဲ့တော့ကျွန်တော်$80 minus $60ဆိုတော့ရောင်းဝယ်တစ်ခါလုပ်တိုင်းကျွန်တော်တို့$20အမြတ်ရမှာဖြစ်ပါတယ်တစ်လမှာ10ကြိမ်ရောင်းဝယ်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ expectancy per trade က1 trade ကို$20အမြတ်ရနိုင်ချေရှိတဲ့အတွက်10ကြိမ်ဆိုတော့ကျွန်တော်$200အမြတ်ရနိုင်ချေရှိပါတယ်တကယ်လို့အကြိမ်20ရောင်းဝယ်လုပ်မယ်ဆိုလို့ရှိရင် expectancy per trade ကတစ်ကြိမ်ရောင်းဝယ်လုပ်တိုင်း$20အမြတ်ရနိုင်ချေရှိတဲ့အတွက်အကြိမ်20ဆိုတော့$400အမြတ်ရနိုင်ချေရှိတာပေါ့အဲ့တော့ကျွန်တော်တို့ return on capital ဟာ$400ကိုကျွန်တော်တို့အကောက်$1000နဲ့စားလိုက်လို့ရှိရင်ကျွန်တော်တို့ရဲ့တစ်လပြရနိုင်ချေအမြတ်က 4% ရှိတာပေါ့အဲ့တော့တစ်လကို 4% အမြတ်ရှိတဲ့အတွက်တစ်နေ့ဆိုလို့ရှိရင် 48% ရှိတဲ့အတွက်တစ်နေ့မှာပြရနိုင်ချေအမြတ်ငွေက$4800ရှိပါတယ်ဒါတစ်လထက်တစ်လများလာတဲ့ capital compound ကိုထပ်မတွဲပဲနဲ့ကျွန်တော်တို့ fixed capital $1000ပေါ်မှာပဲတွက်ထားတာဖြစ်ပါတယ်အဲဒီလို position sizing နဲ့ risk management လုပ်ပြီးတော့အယောင်းဝယ်လုပ်တဲ့အခါတိုင်းမှာကျွန်တော်အရှုံးကို 1% အမြတ်ကို 2% နဲ့စအချိုးထားပြီးတော့အယောင်းဝယ်လုပ်မယ်ဆိုရင်ဥပမာကိုယ့်ရဲ့ကောင်$1000ရဲ့ 1% ဖြစ်တဲ့$100ကိုအရှုံးသတ်မှတ်ပြီးတော့အမြတ်ကို$200ထားပြီးအယောင်းဝယ်လုပ်လို့10ကြိမ်မှာ6ကြိမ်ရှုံး6ကြိမ်ဆိုတော့$100အမြောက်6ဆိုတော့$600ပဲဆုံးမှာဖြစ်ပြီးတော့4ကြိမ်နိုင်ရင်4ကြိမ်အမြောက်$200ဆိုတော့$800နိုင်မှာဆိုတော့200တောင်ကျွန်တော်မြတ်နေပါသေးတယ်အဲ့ဒီလိုနဲ့အချိုးတက်ဆိုတဲ့ golden ratio ကိုသုံးပြီးတော့ကိုနိုင်တဲ့အခါမှာရတဲ့အမြတ်ငွေပမာဏကရှုံးတဲ့အခါမှာပေးလိုက်ရတဲ့ငွေပမာဏထက်များနေစေခြင်းဖြင့်ကိုယ့်ဘက်မှာ market ဘယ်နဲ့ရှင်ရင်
H ရှိနေတဲ့အတွက်ရေရှည်မှာမြင်ရနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ Stock Forex Market မှာအရောင်းဝယ်လုပ်တဲ့အခါမှာအဲ့ဒီလိုရှုံတဲ့အကြိမ်ကြီးကနိုင်တဲ့အကြိမ်ကြီးထက်များသည့်တိုင်အောင်မြတ်တွေ့ငွေပမာဏကရှုံတဲ့ငွေပမာဏတင်အများနဲ့များနေဖို့လိုပါတယ်ဒါမှရေရှည်မှာ Stock Forex လောကမှာရှင်းသားနိုင်မှာဖြစ်ပြီးတော့အောင်မြင်မှုရမှာဖြစ်ပါတယ်ဒီနည်းလမ်းလေးတွေကိုအသုံးပြုပြီးတော့အားလုံးပဲအောင်မြင်သော Stock Forex Trader များဖြစ်နိုင်ကြပါစေကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာပတ်စင်တက်ဆက်ပေးနေသောအသိပညာဘုသူတရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်